ရန်ကုန်တိုင်းတွင်းမှာခီးသွားပြည်သူများအနေနဲ့လုပ်ငန်းခွင်ပြောင်းလဲလုတ်ထွက်လာတာကြောင့်အောက်တိုဘာလအထက်နိုဝင်ဘာလတွင် YBS စင်းနေမှုကနှသိန်းကျော်မြင့်တက်လာပါဗျ။သတင်းတိစုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ရန်ကုန်တိုင်းအတွင်းစီဝိုင်းလုံးဆိုင်ရာပြောင်းလဲစတင်လာတဲ့အတွက်ဝန်တိုင်းများလုပ်ငန်းဝင်ဝန်ရောက်ရတာကြောင့်နေ့စဉ် YBS စင်းနေမှုကပြောင်းလဲများပြားလာပါဗျ။ YBS စင်းနေမှုကိုအောက်တိုဘာလနဲ့နှိုင်းယှဉ်ပါက နိုဝင်ဘာ၁ရက်မှ၂၃ရက်နေ့ထိ၂သိန်းကျော်ခန့်မြင့်တက်လာပါတယ်။ဒါကြောင့်နောက်ပိုင်းမှာရင်းစည်းနေတဲ့ခရီးသက်ပေါင်းဘူတီဘီ၊ YB ရဲ့ရင်းစည်းရီကိုတိုးမြင့်သွားမယ်လို့ YTT မှတွက်ဖက်တင်ပြမှုဦးလာအောင်ကပြောပါဗျာ။ဟိုကုနိုဝင်ဘာ၁ရက်ကနေပြီးတော့ကျွန်တော်၂၆ရက်နေ့ဒီဆီးမျက်ကိုပောက်ကြည့်တဲ့ခါမှာကဘလာမှုကြီးနည်းနည်းလေးတော့အရင်တက်များလာတဲ့အနေထားလေးကျွန်တော်တွေ့ရပါတယ်။အရင်တက်ဆိုတာအောက်တိုဘာလအထက်ကကျွန်တော်ဆိုလိုတာပါဗျ။ အုံ <noise> းမမတိုင်းငယ်ရဟာကိုစူလိုပါဦးအဲ့တော့ကျွန်တော်ခုဒေါ်မလာတိရကနေပြီးတော့23ရက်ဒီကျွန်တော်ပြャမြောက်ကောက်ကြီးကြီးတဲ့စည်ရင်းအရာကျွန်တော်ရင်စီးရာလဲ2468စီးလောက်ပြャမြောက်နိုင်စင်ဒေဘုဆောင်းပြီးနေပါတယ်ဒီသေဘောင်းဟာလဲအဲ3ဒိ6000ပတ်ဝန်းကျင်မှာပြャမြောက်သွာလာမှု၄အနေထားလေးဒီကိုတွေ့လာရပါ 返しချိန်မှာတော့ YB ရဲ့ကိုရုံးချိန်များဖြစ်တဲ့မနက်ပိုင်းနဲ့ညနေပိုင်းတို့မှာအများဆုံးအသုံးပြကြပြီးဂျန်ချိန်တွေမှာတော့ခရီးစဉ်မရှိသလောက်နေနေတယ်လို့သိရပါတယ်။ဒါကြောင့်စီနီမှုများတဲ့အချိန်တွင် YB ရဲ့ဝင်လိုက်များကိုအချိန်စိတ်ပြီးပြည့်စွတ်မှုတွေဆောင်ရွက်ပြီးနေတယ်လို့ဥလာအောင်ကဆက်လက်ပြောပါတယ်။ကျွန်တော်တို့ကသွားလာမှုတွေများလာတယ်လို့ပြောတဲ့အတွက်လူလူဟာတမားရိကာဝယ်မှုတွေပေါ်မှာဟဲ့လားအခုအိမ်မနေကြပါလို့နိုင်ငံတော်ကလည်းပြောတာတယ်မလိုက်တာမဟုတ်ပါဘူးခင်ဗျာ။ လုံငန်းတာဝန်လူအပ်ချက်ကြောင့်ဒေါ်လာမှုဘယ်ရှိတယ်ဆိုတဲ့အနေအထားလေးကိုတုံးတက်လို့တွေ့ရတဲ့အရင်အခုဒီဒါပြောတင်ပြမဲ့အချက်ထဲမှာလည်းပါပါတယ်ပြည်သူလူထုရဲ့ဂျမ်းမာကြီးရေကိုရိုက်ဆောက်ချမှုဒုံးမြေလာတဲ့အနေအထားတွေဒီကိုလည်းကျွန်တော်တို့ရဲ့ကားဒီပေါ်မှာအလုံးမတ်တပ်ပြီးစီးရတယ်နောက်တခါကျွန်တော်တို့နေ့လည်နေ့ကင်းမှချဲတဲ့ခါမှလူဦချဲပြီးစီးနေကြတာကိုတွေ့ရတာဒီကြောင့် အိုင်နာမှုတွေကိုလဲတတ်နိုင်နေမှာတော့ဆောက်ရက်နေနေလို့ဒါကျွန်တော်တို့ WRD ရဲ့ WPS က లై မင်းအာကျွန်တော်တင်ပြတာပေါ့ကိုဗစ်ရောဂါမဖြစ်ွားဝင်ကာလမှာရန်ကုန်တိုင်းအတွင်းခီးသက်ရင်လိုင်းမောက်1000ချောင်းခန့်ကနေနေ့စဉ်ရင်းစည်းရေး4500ခန့်ပြည့်စွတ်ပိတ်နေပြီခီးသက်စဉ်နစ်မှုက16သိန်းခန့်ရှိနေတယ်လို့သိရပါတယ်ခင်ဗျာကျွန်တော်ရက်ကူကိုပါ